ဒီနေ့ကတော့ဖြိုးကမွေးရသည်ရောက်ပြီဆိုတော့ယာတိစာဖားသားလေးကိုပင်စိမ်းလေးအုပ်ပြီးတော့မှုမွေးလေးချက်ပါမယ်ပြီးရင်တော့ငပိတုစရာအစုံလုပ်ပြီးတော့အမျိုးသားနဲ့တူတူထမင်းစားပြတ်မှာဖြစ်ပါတယ်ဖြိုးရဲ့ plot လေးအစုံထိကြည့်ပေးကြပါအောင်ရှင်တင်ရည်ရငါနည်းနည်းတော့လမ်းအာတော့ကင်းမုံညှော့နေသူ့စားကြည့်စာဖားစားကြည့်ကြအောင်နော်စာဖားစားရင်စားသွားမခံရဘူးနော်ဟယ်လိုအလုံးမေမင်္ဂလာပါရှင်ဖြိုးရဲ့ page ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့မိုးရသည်မှာမစားရတဲ့ဖားတွေအမိစရာဝယ်ခဲ့ပေးတာပေါ့နော်ဒါဖြိုးကကြတော့ဖားသားဟင်းကိုစားပဲစားရတာပါဒါပေမဲ့မလုပ်ရဲဆိုတော့ဖြိုးရဲ့မိရမှာဖားကိုကင်ပေးနေတာပေါ့နော်စေကျော်တန့်ရှင်ပေးပြီးတော့အလျားဖိုက်တွေခွဲပေးနေတာပါဖြိုးကလေစားပဲစားရတယ်အဲ့လိုမျိုးမလုပ်ရဲဘူးပေါ့ကဲပြောလို့ရှိရင်တော့ရေဆေးတန့်စင်ပြီးဖြိုးကသူတို့ကိုမီးလေးနဲ့ကင်လိုက်မှာပေါ့နော်။ဘာကြောင့်လဲဆိုတော့ဖြိုးကလေဒီဖားသားအနံ့ကညှိနှမ်းထွက်မှကြောက်လို့လေ။အာရေလေးစစ်အောင်ပဲကင်ပေးပါတယ်။၆၆ကြီးဖြစ်အောင်တော့မကင်ဘူးပေါ့နော်။ကဲပြီးရင်တော့လိုတလိုလေးခုတ်ပိုင်လိုက်ပါတယ်။ပုံမှန်ဆိုရင်ဖြိုးကဖားကြိုပဲကြော်စားတာဖြစ်တယ်။နှုတ်နှုတ်ဆင်ပြီးကြော်စားတာပေါ့နော်။ဒီလိုအတုံးကြီးတွေမစားဘူးပါဘူး။ဒီတစ်ခါကျတော့ဖြိုးရဲ့လူသားက "तू ကအဲ့လိုချက်စားတာကြိုက်တယ်"ဆိုတော့မှသူ့သဘောကျဖြိုးချက်ပေးမှုပေါ့နော်။ကဲအခုကတော့ဒါ तू ပြောသလိုပဲဖြိုးအပိုင်ပိုင်လေးတွေခုတ်နေတာဖြစ်ပါတယ်။ကဲအခုဆိုရင်ဖားလဲခုတ်လို့ပြီးပြီဟင်းချက်မွေးဆန်လဲပြင်ဆင်လို့ပြီးပြီဆိုတော့ဖြိုးစပြီးတော့ချက်ပါတော့မယ်။အရင်ဆုံးမီးဖို့ပေါ်အိုးလေးတင်ပြီးတာနဲ့အစီလေးထည့်ပါမယ်။ပြီးရင်တော့ထောင်းထားတဲ့ကြက်သွန်ဤကြက်သွန်ဖြူချင်းပြီးရင်ဇပလင်လေးတွေကိုပါဖြိုးအားတစ်ခါရဲစီးတက်ပြီးမှဖြစ်ပါတယ်ဖြိုးအားကြတော့ညှိနှံ့လေးကြောက်တော့လေးအမွှေးနဲ့သားလေးကိုမြများသုံးလာတာပေါ့နော်ကဲပြီးရင်ဆနွင့်မုတ်လေးထည့်ပြီးတော့ဖြိုးတို့မှွေပေးပါမယ်ပြီးရင်အယောင်တင်မုတ်လေးမြများထည့်ပါမယ်ပြီးရင်တော့ဒီအယောင်တင်မုတ်လေးအနမ်းပြောက်တဲ့အထိဖြိုးတို့စီးတက်ထားပေးပါမယ်ပြီးရင်တော့ခုတ်ထားတဲ့ဖားလေးတွေကိုထည့်ပေးပါမယ်အဖေကဖားကိုကင်လဲကင်ထားတာဆိုတော့လေတအားအကြာကြီးတော့ဒါမှွေစရာမလိုတော့ဘူးပေါ့နော်။ तू ကကျွတ်ๆလေးဖြစ်နေပြီသားပေါ့နော်။ဒါကြောင့်မလို့ဖြိုးရေလေးနည်းနည်းထည့်ထားပါမယ်။အစိမ်းလိုက်ချက်မဲ့ဆိုရင်ပို့ပြီးတော့စားကောင်းတယ်လို့ပြောတယ်။ဒါပေမဲ့အစိမ်းလိုက်ဆိုရင်ဖြိုးထင်တယ်ဖြည်းဖြည်းချင်းမှွေပေးရမှာပေါ့နော်။ तू ကနူးတက်တော့လေ။ကဲပြီးရင်အရသာအတွက်စားနဲ့အချုံမုတ်လေးထည့်လိုက်ပါရစေ။ကဲနောက်ဆုံးအနေနဲ့ဖြိုးကဒီမှာရေလေးတွေမြှုပ်အောင်လို့ထည့်လိုက်ပါရစေ။ပြင်းတော့ဖြိုးသူ့ပိတ်ဆုထားပါမယ်။ကဲပြီးရင်အချင်းရင်လေးမကြီးရည်လေးကိုဖြိုးထက်ထည့်လိုက်ပါတယ်။ကဲတဖြည်းဖြည်းနဲ့စီလေးပြတ်လာပြီဆိုလို့ရှင်တော့ဖြိုးကအပေါ်ကနေပင်စိမ်းလေးမြများလေးအုပ်လိုက်တာပေါ့နော်။ကဲဒါဆိုလို့ရှင်တော့ဖြိုးရဲ့အရန်စားကောင်းတဲ့ဖားပင်စိမ်းဟင်းလေးရသွားပါပြီ။ပြီးရင်တော့တိုးစရာအစုံလုပ်ပါမယ်။ဒါတော့ဖြိုးတို့ကိုယ်တိုင်ဝတ်ထားတဲ့ဒီညင်းဝတ်လေးတွေကိုဖြိုးကတချို့အစိမ်းစားပြီးတော့တချို့ကကြတော့မီးဖုတ်မှာပေါ့နော်။အဖေကမြို့သား तू ကတင်းင်းသီးဆိုလို့ရှင်မီးဖုတ်တာပဲကြိုက်တယ်ဆိုတော့အဖေကအခုမီးဖုတ်ပေးနေတာပါကဲဖြိုးတို့ပြီးရင်တော့ထမင်းမမေးစပြီးတော့စပြပါတော့မယ်ကဲအခုဆိုလို့ရှင်တော့ဖြိုးချက်ထားတဲ့ဟင်းလေးနဲ့ထမင်းစားတော့မှာပေါ့နော်အဖေကကြတော့ဒါဖားနဲ့ပြီးရင်ကစွဲချင်းဟင်းလေးနဲ့ငပိတုစရာဆုံးနဲ့သူနဲ့တူထမင်းမမေးစားမှာပေါ့နော်ကဲဒါကကြတော့ဖြိုးတုစရာလေးနဲ့အရင်မိတ်ဆက်ပေးမယ်နော်ဒါကကြတော့မြှင့်ပြုတ်ပေါ့နော်ပြီးဒါခန်းသီးကိုပြုတ်ထားတာပြီးရင်ဒါကကြတော့ကင်းမုံညွန့်ပေါ့နော်ကင်းမုံညွန့်ပြုတ်ထားတာပြီးဒါတင်းင်းသီးဒင်းညွက်အစိချိုးတို့ပေါ့ဒါကကြတော့ညင်ဝက်ကိုမိဖုတ်ထားတာပေါ့နော်ဒါကတော့သူစားဖို့ပါပြီးရင်ငပိရည်လေးပါမယ်ဒါကတော့ဖိုင်းမှာပြီးရင်ဒါကတော့ကစွန်ရဲ့အချင်းရင်ဟင်းလေးနဲ့ထမင်းမေမေစားစားတော့မယ်စားမယ်ဒါကဖာသားဖာသားကြိုက်တယ်ဟလားကြိုက်ပါတယ်ခင်ဗျာစားပါရှင်မမစားရင်ဖာရစားပါလေလို့ဖာကိုကြတော့လေဖြူကနည်းနည်းမီးလေးကင်ပြီးမှပြုတ်တာကြောင့်ညှိနှမ်းမထွက်အောင်လို့ပေါ့နော်ကိုကနည်းနည်းနည်းတင်ရည်ရငါနည်းနည်းတော့လန့်တယ်နော်ဒါတော့မစားရဲလုံးဝအရသာရှိဆုံးအဲ့ဆိုတေးစားနေပုံစားကြည့်စားဆိုစားလို့မယ်ဒါပေမဲ့စားကြည့်ရင်ရသာရှိပြောပါလေပြောကျော်ပဲကောင်းတယ်တေးတော်တော်စားကောင်းတယ်ကျော်တာပဲစားဘူးလားဟိုဟင်းမချက်စားဘူးမနေ့ကဖြိုးဘလော့ရိုက်တော့လဲဖားကိုကျော်ပြီးတော့စားတာပေါ့နော်ဘာဖြစ်လို့အဲ့ဒီဖားပုံစံပါတာကိုဖြိုးတိတ်ပြီးတော့မစားရဲတော့လေအခုတော့မှသူနဲ့တူတူစားမှဆိုသူကြိုက်တဲ့ဟင်းချက်ပြလိုက်တာဒါပေမဲ့တေးတော့မစားရဲကျတဲ့နေရချက်တဲ့နေလွယ်ပုံစားပါတယ်ချက်တဲ့နေနဲ့ထားကျတော့စားပြီနော်တော်လက်စီပြီးပါရင်နော်ဖြိုးနဲ့သူနေရာလေတခုမှမတူဖြိုးကတင်းင်းလေးဆိုရင်စားရည်စိန်တို့အစိမ်းတို့တူတယ်သူကကျတော့မိဖုတ်တူတယ်ဟဲ့လို့ဖြိုးကငါးကြိုက်တယ်သူကငါးမကြိုက်ဘွတ်သားဆိုရင်ဖြိုးကအစီစားတယ်ကျွန်တော်ကအသားစားတယ်အသားစားတယ်နောက်ပဲအသေးမြင့်ရှိသေးတယ်အသေးမြင့်ဆိုရင်ကျွန်တော်ကအသေးစားတယ်သူကအမြင့်စားတယ်
ဘယ်ဥဆိုရင်ဘူအနှစ်ဖြူအကာအဲ့နှစ်ယောက်အတင်တော့မတူဒါပေမဲ့လည်းအဆင်သင့်ပြည့်ရင်လည်းဒါကြပါအောင်ဒါကြပါအောင်ခင်ဗျာသူစားစားတော့ဟုတ်ဟုတ်ဟောင်းနော်ဟောင်းမွေးနော်ပြင်နေနေမွေးနော်ပြင်နေနေရတပလင်းရတာရယ်ဆက်ပါအဲ့တော့မွေးရတပလင်းကိုကိုင်းပြီပြန်ပူချင်းချင်းတော့ပြန်ငါပူချင်းချင်းရတာတပလင်းကြောင့်မဟုတ်တာပြင်စင်းကြောင့်ဟုတ်ကဲ့ဒါတော့ကင်းမုံကင်းမုံညော့နေသူစားကြည့်ဟင်းหมูใหญ่กว่าตีเลยว่าจะทำไมได้ไอ้หมูพี่ไอ้หนึ่งเนี่ยซ่าใจทุกคนว่าไอ้หนึ่งเนี่ยซ่าไม่ใจหมูงบพี่เนี่ยไม่ซ่าใจเลยเจ้าดมอยู่เนาะอาจารย์ตัวเด็กกูอ่ะมึงดูตัวผิวกูอ่ะกูอ่ะผิวตัวเมย์ฮัลโหลนะตัวเมย์หนูจะนอนอยู่เลยฮัลโหลเมย์ฮัลโหลทำไมล่ะนี่ตุ่นแล้วหึนี่ๆแกมจกหาดิเวรว่าหึรู้แล้วสรแล้วพอตองไหลตัวหิไปไล่ชูอ่ะมันก็ยังพาเยอะกว่าฮะแค่ว่าจ้ะมันมูแล้วไม่ได้หรอกอ่ะอ้าต้องเล่นสับต้องเหรอคือมูหรอใช่เหรอคือมูหรอไอ้ฝายไหนเนี่ยอะไรหมดตายเลยสิใช่เหรอสู้ตาจอมีเนี่ยเหรออืมโอเคเราไม่กลายเนาะถ้าเดี๋ยวตีไปเจ้าถ้ามันไม่ใช่บัวทำไมเนี่ยมันพาสู้จบไปเจ้าสายมันไม่ใช่สาบูဘာသူအချက်ဆံကောင်းတယ်လို့ပြောတော့ကြောက်ကြောက်ဘာလို့ဘာလို့ဟဲ့မှာနော်ခါချဘူးအေးမရရပြန်ပြောနော်ဟာလာသိသွားပြီခိုင်းချက်ဆံစောက်ကောင်းတယ်ဆိုတော့သိသွားတယ်ဘယ်တော့အများကြီးအဲ့ဒီမှာတော်စားတာပဲအွတ်တွတ်လေးတရားနှလုံးလုံးစင်ပြီးတော့တွတ်တွတ်လေးတော်တာလေအဲ့လိုပဲအများကြီးစားတယ်ဒီမို့ဟင်းမစားရဲကြောက်လို့ကြောက်ရမှာနော်你又来擦缸了，哦哦，你又忘记走了，嗯，啊，这门难，门不，这，啊，谁呢？狗擦缸，嗯，啊，嗯，哎呦，这个这个的呢。တဲ့ဟင်ငါးပြီးတော့တွေ့ရအောင်ဟုတ်တဲ့ငါးပြီးတဲ့ငါးပြီးနဲ့တွေ့ရမယ်ပြင်မယ်ပြင်ဟုတ်ကိမညောကိုကြည့်မယ်ဆမ်းတူဆိုတာဖတ်တယ်နော်ဟင်ဆက်ဖတ်တယ်နော်ဘာလာမရှိနော်ဟင်တော့ကဘာလာမရှိဘူးကကျွတ်တယ်ပစုံကအညွန့်လေးကိုအဲ့လိုမို့အဲ့လေဝါစားတယ်နော်ကျွတ်ကျွတ်လေးကဟင်ဘာရနည်းချူရချူချူဝမ်းဝမ်းနည်းချူရ嗯这个叫自己的一个。那不用。自己来啥吧。他们自己在自己出去来吧那。他们来楼出的路来听吗那。咱也只能按住路了。他的咱的是个这个这个没啥干。你在哪里没哪里。我是马家路。你也在哪里你那里倒没你。对我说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 我ซาตัวมาขันยาวะเนาะพูดไปอะไรล่ะเปียวเดี๋ยวก่อนมันทําเห็นฉันซาบูก้าวมาอ่ะมาเนี่ยอ้าตาอยู่อ่ะอีหนูถ้าจนไอ้อาจารย์นี่เห็นฉันกะบ่ตัวอ่ะ
ဖားရပြီဆိုရင်တမုံရနဲ့ကြော့မယ်ကြော့မယ်ဆေးချာနော်နော်နော်ဆေးဖားလို့မထင်ရအောင်ကိုစင်းပြီးတော့မှကြော့ထားတယ်အဲ့လိုပဲစားဘူးတမုံမစားဘူးအသေးခွန်လေးမြင်ပြတ်တိုင်းထားမဆိုးဆိုးတောင်းပေါင်ပေါင်ကစားကောင်းတယ်ပေါင်မလိုက်ချာရေတဲ့ဟိုအမေဟာပါရဲ့မဟုတ်တလိုက်လက်ကျင်ပါထိုင်စားဖို့မင်းကဝိုင်းနေစီစုံလေးတစ်သေးလေးပြန်ပါတိုင်းOkay, 사과만딸리에이녀왕쟤다처럼보사과응저쪽으로짜오래에파워바사람나면모야디만사야야수로때는고표대쟁으로사야대쟁매사야내내쟁으로떼면사로보노사야네에이쪼쪼리바이왜사야보노그왜짜오떼때만봐아포쪼쪼랑쪼산깨파리만보노보노보노사야내가보노비야에카는꽝고쪼쪼하아강에도못사와ပိုင်းပိုင်းလေးဆက်ပြီးကြော်ထားပြီးစားတယ်။ဟင်းကြောက်ကြောက်ဖောက်တော့ကြောက်တယ်။ဒါပေမဲ့စားတယ်။ရှေ့ပဲ။ဘူးရပူပူသွားတယ်။ပထမတော့အေးမလို့လုံးလဲ။ကဲ။ဒီကဲတော့ရင်းနေတော့မယ်။都塞进去啊！啊，要不你弄这里要不？给阿叔说说，我今天来帮侬买。说说吃啥都塞进的时候来不？吃啥几家包呢？给拿不着的加入群，说排吃不要，排吃不要，我们啥么子收不加包呢？你要都是啥边看呀？我啥边吧？啥边边呢？哒哒哒哒，嗯。